Starless Sky အစီအစဉ်ကနေမွေးထုတ်ပေးခဲ့တဲ့တမီမေတ္တာဆူရဲ့ဒီတေးစုမှာတချင်းမျိုးစားဆောင်ရွေးချယ်ပေးထားပါတယ်။ဒီတချင်းကတော့ဒေါခင်ခင်ဆိုခဲ့တဲ့နောက်ခေတ်ဒီလေးပါ။တန်စင်ဖွဲ့စည်းပုံအနောက်တိုင်းဆန်ပြီးမေတ္တာဆူရဲ့အတန်နဲ့လည်းလိုက်ဖက်မှုရှိပါတယ်။ခနေတဲ့သဘောနဲ့စကနာလေးတွေပြောတတ်တဲ့သူရဲ့သူလေး တစုကူတလုံးရေလို့မုံနေစိတ်မထားပဲနဲ့အများကြီးကြည်ညိုပါတယ်တကယ်စိတ် 超人へマウスイチェック超人へ指標なよげばでシュスイチェック超人へオッマウスイチェック超人へ指標なよげば